ပြည်တွင်းနိုင်ငံခြားငွေကြေးဈေးကွက်မှာဈေးကစားတဲ့လူတစုကြောင့်အမေရိကန်ဒေါ်လာတန်ဖိုးကအကျမရှိပဲဆက်လက်ဈေးမာနေတာကိုတွေ့ရတယ်လို့ငွေကြေးဆိုင်ရာကျွမ်းကျင်သူတွေကထောက်ပြပြောဆိုလိုက်တာပါ။ဒီသတင်းကိုဦးသိုက်စင်ကပေးပို့ထားပါတယ်။ပြည်တွင်းနိုင်ငံခြားငွေကြေးဈေးကွက်မှာအမေရိကန်ဒေါ်လာတန်ဖိုးဈေးမာနေတာကိုထိန်းချုပ်နိုင်ဖို့အတွက်နိုင်ငံတော်ဘဝဘဏ်က73စီနဲ့73စီတွင်းကုန်နှစ်မျိုးတွေလိုအပ်တဲ့နိုင်ငံခြားငွေကိုအကန့်အသတ်မရှိရောင်းချပေးနေပေမဲ့အမေရိကန်ဒေါ်လာတန်ဖိုးကအကျမရှိပဲဈေးမာနေပါလေ။ဒါကတော့ဈေးကွက်အတွင်းမှာဈေးကစားတဲ့လူတစုကြောင့်အမေရိကန်ဒေါ်လာတန်ဖိုးကဈေးမာနေတာပါလို့ငွေကြေးဆိုင်ရာကျွမ်းကျင်သူတို့က DVB ကိုပြောပါလေ။အဲ့တော့အဲ့လိုပြည်သားနဲ့ဘာကြောင့်ပြည်ပါစစ်တဲ့ရလဲဆိုတဲ့အကြောင်းရင်းကတော့အဓိကကြာတာတော့တမန်ပေါ့။ဝယ်လို့အများတော့တက်တာပေါ့နော်။အဲ့တော့ဝယ်လို့အများလားတကယ်စစ်မှန်ဝယ်လို့ဟုတ်ရဲ့လား။ဒါကိုဆန်းစစ်ဖို့လိုတာပေါ့။အဲ့တော့တိတိတော့ဆိုရင်တော့ဒီတက်မှာစပက်ကင်းခေါ်တဲ့ဟိုဝင်စားတဲ့လူတွေပေါ့နော်ဈေးဝင်စားတဲ့လူတွေကလည်း 50% လောက်ရှိရင်အဲ့တော့ဒီ 50% ကလည်းသူတို့ကလည်းနောက်ချိန်မှာဈေးတက်မလားဆိုတော့ပစ္စည်းဒီနိုင်ငံသားသုံးဝင်ကိုပစ္စည်းတစ်ခုအနေနဲ့သူလောင်တဲ့သဘောတွေသိရောက်နေတာတွေ့ရတယ်ပြည်တွင်းမှာကုန်သွယ်မှုလုံငွေကရှိနေတဲ့အပြင်ဘိုးဘန်အနေနဲ့ကလည်းနိုင်ငံတော်ရဲ့နိုင်ငံသားရန်ငွေကအကန့်အသတ်နဲ့တာရှိလို့ဒီထားကန်တွေဖြည့်ရှင်းရမှာပါဘိုးဘန်ရဲ့ intervention ကမရပါဘူး။ဒါအပြင်နိုင်ငံရဲ့ဒီထုတ်ကုန်သွင်းကုန်ကလည်းဒီ deficit ကအထိုက်လျောက်ရှိတယ်။ infrastructure တိုးတက်ဖို့လုပ်နေတဲ့နိုင်ငံမှာအခုလိုဒီ trade deficit ကအမေရိကန်နိုင်ငံကတော့တော်တော်လေးရှိပါတယ်။ trillion နဲ့ရှိပါတယ်။ဒါကြတော့လေဒီပြည်ပနိုင်ငံကဒါဖြစ်တာမဆန်းပါဘူး။သို့တော့ဒီငွေဝင်ငွေရှာဒီဟို hard currency ပေါ့နိုင်ငံငွေကလုံလောက်မရှိတဲ့အတွက်စိတ်သွားတဲ့ကိုမပါဘူးဘူဘန်ကလည်းတောင်းလုပ်လို့မရအောင်ဒီကြားတဲ့မှာမှစဉ်ဒီငွေကစားတဲ့လူတွေကကစားကြတာတွေပါရှိပါတယ်ပြောမလို့ဒီဥစ္စာက multi factor တွေပါဟိုအကြောင်းအမျိုးမျိုးကြောင့်ဖြစ်တဲ့အတွက်ထုံပြီးတော့လှုပ်ဆောင်နေလူငယ်ရှိပါတယ်။တယောက်ကိုတမျိုးတည်းနဲ့ဖြည့်ရှင်းလို့မရအောင်တစ်ခုတည်းနဲ့လည်းဖြည့်ရှင်းလို့မရအောင်ဒါကစားတာလေပါ။ပြည်တွင်းနိုင်ငံသားငွေကြေးဈေးကွက်မှာအမေရိကန်ဒေါ်လာတန်ဖိုးကဒီကနေ့ဇွန်လ26ရက်ဘိုးဘန်ရဲ့ရည်ညွှန်းငွေလဲနှုန်းကဒေါ်လာကို1130ကျပ်ရှိပေမဲ့ပြည်ပဈေးကွက်မှာတော့ဒေါ်လာကို1180ကျပ်ရှိပါတယ်ခင်ဗျာ။ကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ။